Hello မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Top 1 Computer Hardware Network Training and Solution Center မှာကြိုဆိုပါတယ်ကျွန်တော်နာမည်ကျော်စိုးပါခင်ဗျာအဲကျွန်တော်တို့ဒီနေ့တင်မဲ့သင်ခန်းစာကเนาะလုပ်ငန်းဝင်သုံး Computer Basics Online Club မှာတင်မဲ့သင်ခန်းစာက Lesson 15ဟိုရောက်ပါပြီဒီ Lesson 15မှာမြန်မာ Unicode Typing လေးချင်းချင်းသင်ခန်းစာဆိုရဲသင်ခန်းစာကိုကျွန်တော်တင်ပေးမှာဖြစ်ပါတယ်ဘာလို့ Unicode လဲလို့ပြောလဲဆိုရင်ကျွန်တော်ကအဓိကတော့ဒီတင်ခန်းစာမှာကျွန်တော်ကလုပ်ငန်းဝင်သုံးပေါ့နော်ဒီကရုံရုံမှာတုံးတာဆိုတော့ဒီကျွန်တော်တို့ official က unicode ပဲတုံးတယ်နော် unicode ပဲတုံးတယ်အဲ့တော့မို့ unicode ကိုအဓိကထားပြီးကျွန်တော်သင်ပေးမယ် unicode ကျွမ်းသွားရင်အဲကျွန်တော်တို့ zoji ဆိုတာမခတ်တော့ဘူးဟုတ်ပြီနော်ကျွန်တော်တို့ unicode ဖုန်းတွေမှာတော့ keyboard တွေမှာကျွန်တော်တို့ unicode တွေပဲတုံးကြလေနော် keyboard တွေလည်း unicode ကျွန်တော်တို့ mindtel တို့ oridu တို့ဟို mpd တို့ကဒီ message board ရင်လည်းကျွန်တော် unicode နဲ့ပဲရတယ်ကိုယ့်ရဲ့ဖုန်းက zoji ဆိုရင် size size မှာမြင်ရအောင်အဲ့တော့မို့ကျွန်တော်အဓိက unicode ကိုသင်မှာပြောတာဟုတ်ပြီနော်ဒီ zoji ကကျတော့ဘယ်လိုနေရာတွေမှာတုံးလဲဆိုရင်ကျွန်တော်တို့ဟိုဖိတ်စာတွေပေါ့နော်လိပ်စာကတ်တွေဖိတ်စာတွေမှာအဓိကစလုံးဖောင့်အလှလေးတွေတွေ့ပေါ့နော်အဲ့ဒီတွေ့ကျတော့ကျွန်တော် zoji ကိုရိုက်ရတယ်ပေါ့နော် zoji ကမခက်ပါဘူးတူတူပဲဘယ်မြန်မာသားနှစ်ခုကတူတူပဲနည်းနည်းလေးပဲကော်ရတာရှင်ရက်ပစ်တွေရဲ့ရည်တွေအသက်တွေအဆင့်တွေပတ်စင်တွေပါကင်းစည်းတွေကော်ရတာပဲရှိတယ်နော်အဲကျွန်နေဟာတွေ့တူတော့တိတ်အများကြီးမကွာပါဘူးစလုံးနေထားရပါတယ်အဲ့တော့โอเคဒီမှာတော့ကျွန်တော်က unicode ဒီရိုက်တဲ့သင်္ကန်းစာကိုကျွန်တော်သင်ပေးမှာဖြစ်ပါတယ်ဟုတ်ပြီနော်โอเคအဲ့တော့ကျွန်တော်လည်းတူလိုက်ပြီးတော့ကြည့်အောင်နော်အဲ့တော့ unicode လေ့ကျင့်ဖို့အတွက်ဆိုရင်ကျွန်တော်တို့ computer မှာဒီ whistle typing ဆိုတဲ့ software လေးရှိဖို့လိုတယ်ဒီ software လေးကလုံးဝအဆင်ပြေတယ်နော်ဗမာ software engineer တွေဒီဖန်တီးတည်ထောင်ထားတဲ့software လေးပေါ့နော်ဒီဟာ unicode အတွက်ကိုလုံးဝသင့်တော်တဲ့ software လေးဖြစ်တယ်အဲ့တော့ကျွန်တော်ရှင်းသင်ခန်းထဲမှာပြောခဲ့သလိုပဲဒီ software မရှိရင်ဆိုင်မှာတော့သင်ပါနီးစပ်ဆုံးဆိုင်မှာတော့သင်အဲတော့သင်တော့မလုပ်ဘူးဆိုရင်ခင်ဗျားကွန်ပျူတာနဲ့ကျွန်တော်လည်းလှမ်းပြီးတော့ internet ချိန်ပြီးတော့လှမ်းပြီးတော့ကွန်ပျူတာလေးကိုဝင်ပြီးတော့ကျွန်တော်ဘာလုပ်ပေးမလဲဆိုရင်ဒီဟိုလိုပေးမယ်ပေါ့ remote ဝင်ပြီးတော့ဒီ software သင်ပေးမယ်ပေါ့နော်အဲကျွန်တော်ရှင်းသင်ခန်းထဲမှာလည်းဒီ software တွေ software သင်ပုံသင်နည်းလေးကျွန်တော်ပြသလာပြီးရနော်ဟုတ်ပြီအဲ့တော့ဒီ software လေးကိုကျွန်တော် double click ခောက်ပြီးဖွင့်ကြည့်အောင်ဒါဒီလိုမျိုးစာမယ် lesson 1နေစာမယ်နော် lesson ဘယ်လောက်ထိရှိလဲဆိုရင်နော် lesson ကြောခြင်းဒီလိုဒီဘက်က key တွေကိုကြောလို့ရတယ်ဒါလေး lesson နဲ့မှာ50နဲ့မှာ6ခုတိရှိတယ်ဟုတ်တယ်အစင်းကြီးနေသွားတာနော်ဒီလည်းအစင်းကြီးနေသွားတာကျွန်တော်သင်ခန်းစာလေးလိုပဲဒီလည်းအစင်းကြီးနေသွားတာ56 ठी ရှိတယ်ဟုတ်ပြီနော်အဲ56 ठी ကိုပြီးအောင်ရိုက်မယ်နော်ပြီးမှဆက်ပြီးတော့အဲ56 ठी ပြီးသွားပြီဆိုရင် unicode ကြိုက်တာဆိုတော့ကျွမ်းသွားပြီလို့ကျွန်တော်သတ်မှတ်လို့ရတယ်အဲ့တော့ tick ကနေစပြီးတော့လေ့ကျင့်မယ်ပေါ့နော်အဲ့ tick ကနေစပြီးလေ့ကျင့်မယ်ဆိုရင် तू ကပြောတာတယ်မမရိုက်ချင်ရင်တဲ့မမကတဲ့အာမတဲ့အာမမြန်မာစာစလုံးနှလုံးရှိတယ်၎င်းရဲ့မရဲ့ရှိတယ်ဒီ keyboard တွေရဲ့အပေါ်ကစလုံးနေရမ၎င်းတို့ e တို့နှိုက်တို့အဲဆိုရင်အဲလုံးကြီးတွေစံခဲတို့အောက်ကအဲ what's way တို့ဘာလို့ ਆ တာအပေါ်ကစလုံးတွေကယူးယူးရိုက်တာနော်အောက်ကစလုံးတွေရိုက်ချင်တယ်ဥပမာဒီမှာဆိုစလိန်တို့တောင်းမှုတို့နားငယ်တို့မတို့ဘာလို့အတို့ရိုက်ချင်တယ်ဆိုရင်ကျွန်တော်အဲ shift နဲ့တွဲခံပြီးရိုက်မယ် keyboard မှာ shift shift ဆိုတဲ့ key ရှိတယ်အဲ key လေးနဲ့ကိုရိုက်ချင်တဲ့ r နဲ့တွဲရအောင် okay ကျွန်တော်လေ့လာကြည့်အောင်အမမတော့သူပြပြောတာပါလေ highlight လုပ်တဲ့ဟာလေးရိုက်မမဆိုရင်အာအဲ့မှာကျွန်တော်တို့ဒီ keyboard မှာကျွန်တော်ရဲ့ဒီမှာ key magic တွေပြီးတောင်စုတွေဝင်နေတယ်တခါကျရင်တချို့ computer ဆိုင်တွေကနေတော့ကျွန်တော်တို့မြန်မာ font ထည့်ပေးလိုက်တဲ့ဒီမြန်မာ font တွေရှိအဲ့ကျရင်မြန်မာ font ကဒီ keyboard ကမြန်မာကျွန်တော်တို့ phone တွေမှာလည်းရှိတယ်မြန်မာ keyboard နဲ့ဒီမြန်မာလက်ကွက်နဲ့အင်္ဂလိပ်စာလက်ကွက်ရှိတယ်နော်အဲ့လိုအဲ့လိုမျိုးပဲ computer မှာလည်းမြန်မာလက်ကွက်နဲ့အင်္ဂလိပ်စာလက်ကွက်ရှိတယ်အဲ့တော့ဒီ key magic of လို့ပေါ်နေတာအင်္ဂလိပ်စာလက်ကွက်ပြီးတော့သူ ml လို့ပေါ်နေတာမြန်မာစာလက်ကွက်ရိုက်ဖို့တဲ့ရေးစားဒီမှာဒီ software မှာလေ့လာမယ်ဆိုရင်အင်္ဂလိပ်စာလက်ကွက်ဖြစ်နေမှာရမှာအဲ့မှာရိုက်လို့ရမှာเนาะတခါကျရိုက်နေနေမှာမရလို့ဆိုရင်အဲ့ကိုယ့်ရဲ့ဒီ keyboard မှာကိုယ်ကီးညီသွားလို့ပေါ်ပြောနေတာကီးညီပြီးတော့မြန်မာ font ဝင်သွားလို့ပေါ့เนาะနောက်တစ်ခုကျွန်တော်တို့ဒီ catalog key ဖွင့်လာလို့ပေါ့เนาะ catalog key နှိပ်တိုင်းနေကျွန်တော်တို့ရိုက်လို့မရဘူးเนาะ catalog key ကိုပြန်ပေးရတယ်နေကျွန်တော်လုံးနေနဲ့ error တက်လာရင်ကျွန်တော်ပြောတဲ့ဒီဇာတ်ကားလေးပြန်နားထောင်ပြီးပြန်လုပ်ကြည့်နော်
맘마 어쨌든 땡 하나리 이거 그냥 쪼 비움 찌인 어 맘마 나네 맘마 오너 맘마 빈 서피 와와 엘라 와드 야 저는 혼나 벼래 W 마 와에 다운 무에 시대 아와 와야 진 신에 또 야이 돼아 U 다운 무야 진 U W 왜와 저인 시 W 다운 무 저인 W 어 와야 진어 시구 시네 또 야이 돼 도인 시구 라가 피다 เนาะဒီရှေ့သင်ခန်းသားအင်္ဂလိပ်သင်ခန်းသားမှာရှစ်ကိုဘယ်လက်ကသုံးလဲဆိုတာပြောပြခဲ့ပြီเนาะရှေ့သင်ခန်းသားမှာအင်္ဂလိပ်စာသင်ခန်းသားမှာကျွန်တော်အကြီးရိုက်ချင်တယ်ဗောဗျာ A ဆိုရင်အကြီးရိုက်ချင်တယ်ဆိုရင်ရှစ် A အသေးရိုက်ချင်တယ်ဆိုရင် U A เนาะ D အကြီးရိုက်ချင်တယ်ဆိုရင်ရှစ် D ဒီလိုမျိုးပြောတာဟုတ်ပြီเนาะအဲ့တော့ရှစ် W W ဝါဝါစပေးထထဆိုရင် H A ထထကအကเนาะဒီဟာလေးကိုကြည့်ရအောင်เนาะဒီဟာလေးကိုကြည့်ရအောင်အာပြီးမှာပထမကပါကပါမမရာညာညာညာလာအဲမှားဝိုင်းဆိုအနေအောင်လေးပြရလာတာတာညာအခါငါငါစပိငါစာရအမှန်ငါစာရမမဝဝထထကအဲ့လိုမျိုးကို lesson 1ကိုကျွန်တော်တို့သူကဒီ software က5ခေါက်ကျော်လောက်လေ့ကျင့်နိုင်တယ်5ခေါက်6ခေါက်လောက်လေ့ကျင့်နိုင်တယ်သူခိုင်းနေနိုင်လို့ပဲเนาะသူခိုင်းနေနိုင်လို့မှတက်မှာအဲဒီလိုမျိုးကျွန်တော်တို့လုပ်မယ်ဆိုရင်ကျွန်တော်ဘာဖြစ်လဲဆိုရင်ဒီ lesson 52မှာ6ခုတိပြီးွားရင်မြန်မာစာကိုကောင်းကောင်းရိုက်တတ်သွားမယ်เนาะကင်းကြီးတွေပါရင်ရိုက်တဲ့နည်းကျွန်တော်နောက်မှပြောပြပေးမယ်အဲဒါဒီထဲမှာလည်းပါပါတယ်เนาะ56ထိကိုကျွမ်းကျင်ဖြစ်အောင်ရိုက်မယ်ဟုတ်ပြီเนาะโอเคเนาะอังกฤษสารน้าเลยมาบมาลาอูอังกฤษสารไทป์ไปพี่มาบมาลาไทป์ไปเล่นจิมาดีอ่ะโอเล่นจิมาโอเคเนาะถ้าเราเจอเราดิမြန်မာစာ Unicode ย้ายนี่โอเล่นจิเนี่ยซอฟต์แวร์ဖြစ်ပါดิซอฟต์แวร์เนี่ยပဲเล่นจิมาชาซอฟต์แวร์တင်เนี่ยไม่เล่นจิเนาะชาမြန်မာစာไทป์ไปจิเนี่ยซอฟต์แวร์တွေရှိတယ်ซอฟต์แวร์ตัวတင်ไงล่ะเจอမြန်မာစာไทป์ไปจิเนี่ยซอฟต์แวร์တွေသူတို့တွင်းเนี่ยဟာဒီဟိုอ่ะဖြစ်မနေတော့ဒီ Wizo System Wizo Typing Tuner ဟိုပဲတွင်းไงโอเคเนาะဒီซอฟต์แวร์တွေอ่ะဒါ Unicode အတွက်เล่นจิเนี่ยซอฟต์แวร์တွေဖြစ်တယ်เนาะနော်အားလုံးကျေးဇူးတင်ပါတယ်နော်နောက်လာမယ့်သင်ခန်းစာမှာကျွန်တော်ထပ်ပြီးတွေ့ရအောင်နော်